ဆွေတကောင်စီတီတော်မြတ်ကြီးမှာတည်တည်မင်္ဂလာခမ်းနာကျင်းပဖို့ရှိပြီးလာမယ့်22ရက်နေ့ဧပြီလ18ရက်နေ့မှာကျင်းပသွားမှာဖြစ်တယ်လို့ဆွေတကောင်စီတီတော်ဘန္နာတော်ရင်းကော်ပကအဖွဲ့ထံမှသိရပါဗျ။ဒကြံတွင်းကာလမှာတော့ဆွေတကောင်စီတီတော်မှာအခမ်းအနားတွေမရှိဘဲပုံမှန်ဖွင့်လှစ်ထားမှာဖြစ်တယ်လို့ဆိုပါတယ်။ဆွေတကောင်စီတီတော်မှာတည်တည်မင်္ဂလာခမ်းနာကျင်းပသွားဖို့ရှိတာနဲ့ပတ်သက်လို့ဆွေတကောင်စီတီတော်ဘန္နာတော်ရင်းကော်ပကအဖွဲ့ဝင်ဦးဖိုးသိန်းကခုလိုပြောပြထားပါတယ်။မနေ့9နာရီမှာကျွန်တော်တို့ရင်းနှီးတော်တောင်ဖက်ကတက်ခံတကောင်းမှာကျွန်တော်တို့ကဂောဘကအဖွဲ့ဇွန်လန်းနေနဲ့ဝေယောသအသိနေနဲ့ပေါင်းပြီးတော့မှအရင်ဆုတ်ကတ်တဲ့စီစဉ်လုပ်ပါမယ်အခါတိုင်းလိုပဲပေါ့နော်9နာရီခွဲအချိန်မှာတော့ဒီရောင်တော်ဖွင့်တကောင်းမှာဟောရတာဆရာတော်တွေနဲ့ဆော့ရှောက်ရေးတန်တာတော့ဒါတွေကျွန်တော်အရင်ဆုတ်ကတ်ပါမယ်ခင်ဗျာ21ရက်နေ့မှာကျင်းပမဲ့နှစ်သိမ့်မင်္ဂလာအခမ်းအနားကိုဆွေတကောင်စီတီတော်ဘန္တာတော်ရင်းကောပကအဖွဲ့ကကြီးမှုကျင်းပတာဖြစ်တယ်လို့ဆိုပါတယ်။နှစ်သိမ့်မင်္ဂလာအခမ်းအနားအစီအစဉ်တွေဖြစ်မနက်ပိုင်းမှာဩဝါဒစီရဆရာတော်တွေတန်ဃာတော်တွေကိုအာယုံဆုံးကတ်တာရှေးအောင်ဗုဒ္ဓရုပ်ပွားတော်များတစောင်းမှာနှစ်သိမ့်မင်္ဂလာအခမ်းအနားကျင်းပတာအန္တရာယ်ကပရိတ်တော်တွေနာကြတာလူပဲဝတ္ထုတွေစက္ကတာတွေဆောင်ရွက်မှာဖြစ်ပါတယ်။တကြံအတွင်းမှာတော့ဆွေတကောင်စီတီတော်မြတ်ကြီးကိုပုံမှန်အတိုင်းမနက်9နာရီမှညာ8နာရီအထိဖွင့်လှစ်ထားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။